ဝင်ခွင့်ရတဲ့ထာဝရတက်ကိုရနိုင်မှာမဟုတ်တဲ့အတွက်ကြောင့်မလို့ဖျားသခင်ရှိမှကျွန်တော်တို့ကနောက်တစ်ခါတရားစီရင်ခြင်းကိုခံရမှာဖြစ်တယ် 우리 각 사람이 심판대 앞에서 영원한 천국과 영원한 지옥에 가게 될 겁니다. ဒါကြောင့်မလို့တရားစီရင်တဲ့သူတွေရဲ့ဒီအရှိမတရားစီရင်သူတွေရှိမှကျွန်တော်တို့ဟာတယောက်ချင်းစီတယောက်ချင်းစီတွားပြီးတော့ကိုဟာထာဝရနိုင်ငံကိုဝင်ခွင့်ရမှာလားထာဝရမရဲကိုပဲတွားအောင်လားဆိုတဲ့အရာကိုတရားစီရင်ခြင်းခံရမှာဖြစ်ပါတယ် 계시록에서는 영원한 천국의 이름을 새 에루살렘 성이라고 ဒါကြောင့် 하였습니다. မို့ဖြာတဲ့ကျမ်းထဲမှာတော့ထာဝရနိုင်ငံတော်ဆိုတဲ့အရာကိုယေရုရှလင်မြို့သေးလို့ခေါ်ထားပါတယ် 계시록에서 지옥은 불붙는 유황못이라고 ပြီး 있습니다. တော့ဖြာတဲ့ကျမ်းထဲမှာတော့ဘုံမသေးမီမငိမ့်ဆိုတဲ့ငရဲအိုင်ဆိုပြီးတော့ပြောထားပါတယ်ငရဲကိုပေါ့နော် 20장 15절에 누구든지 생명책에 기록되지 못한 자는 불못에 던지리라고 하였습니다. အဲ့တော့ပြောချင်တာကတော့ဖျားသခင်ဟာသူငွေလုံးချင်းတရားစီရင်တဲ့အခါမှာသူ့ရဲ့ငွေလုံးချင်းကိုမခံရတဲ့သူတွေအားလုံးကတော့ဒီငရဲကိုကြာရမယ်နေရာမှာပဲရှိပါတယ် 계시록을 하면서 제가 여러분에게 처음으로 약간의 두려움을 드리겠습니다. ဒါကြောင့်မလို့ဒါလေးကျမ်းကိုဖတ်နေရင်ကနေပြီးဒီမှာရှိတဲ့လူတွေနဲ့ကြောက်စိတ်ဝင်တဲ့အရာလေးပြချင်တယ်ပေါ့နော် 마가복음 9장 48절 49절 보면 ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီးကိုအငယ်48ကိုကြည့်မယ်ဆိုလို့ရှိရင် 거기는 무더기도 죽지 않고 ပြောချင်တာအဲ့ညမှာရှိတဲ့ကိုးကောင်ဆိုလည်းမသိနိုင်ဘူး 뭔가 사람이 소금에 불을 먹을 때 튀듯이 이렇게 사람이 튄다고 했습니다. လူခန္ဓာကိုယ်ကြီးကစားကိုမီးရှို့လိုက်တဲ့အချိန်မှာပုတ်ပွက်ဆူပြီးတော့နောင်တဲ့ပုံစံမျိုးနဲ့လူတွေဟာလည်းအဲ့လိုမျိုးမီးအိုင်တွေမှာရှိနေရမယ်လို့ပြောတယ် 불교에서는 환생을 말합니다. အဲ့ဗုဒ္ဓဘာသာအယူဆရဆိုရင်တော့မရဲမှာအပြစ်ကိုခြေတယ်ပေါ့နော်အပြစ်ကိုခြေတယ်ဆိုတဲ့အဓိပ္ပာယ် 그러나 성경 히브리서는 ဒါပေမဲ့ဖေပြဲဩဝါဒစာမှာဆိုလို့ရှိရင်နော် 한 번 죽는 것은 정한 이치고 အဲ့တော့လူဟာတစ်ချိန်တရားမယ်ဆိုတယ်လို့ဖြစ်သွားပြီဆိုရင် 그 후엔 심판이 있을 뿐입니다. အဲ့ဒီတစ်ချိန်တည်ပြီးတဲ့နောက်မှာတရားစီရင်ခြင်းကိုခံရမယ်လို့ပြောပါတယ် 우리는 비로 태어났다, 서로 태어났다, 사람으로 태어났다 하지 않습니다. ပြောချင်တာကတော့လူဟာလူပြန်ဝင်စားတာမျိုးမဟုတ်ဘူးပေါ့နော်တိရစ္ဆာန်ဖြစ်နေလူဝင်စားတာမျိုးလူဖြစ်နေလူပြန်ဝင်စားတာမျိုးဒီလိုမျိုးဘုရားဘာသာအယူဆလုံးဝမရှိဘူးလို့ပြောချင်ဖြစ်ပါတယ် 하나님께서 한 번 주신 인생에 하나님을 만나는 자 만나지 못하는 자로 나는 천국과 지옥을 가는 것입니다. ပြောချင်တာကဖခင်သခင်ကကိုယ့်ကိုအသက်တာတစ်ခုကိုပေးထားတဲ့အသက်တစ်ခုကိုပေးထားပြီဆိုရင်ကိုကဖခင်သခင်နဲ့တွေ့ခဲ့လားမတွေ့ခဲ့လားပုံမှာမူတည်ပြီးတော့ကိုကထာဝရနိုင်ငံတော်ဝင်ခွင့်ရမလားဒါမှမဟုတ်ထာဝရမရဲမှာပဲပိတ်မိနေမှာဆိုတာကကိုယ်တော့မှာဖြစ်ပါတယ် 여러분은 물론 이곳을 구경할 일도 없을 겁니다. ဒီမှာဖြစ်နေရတဲ့တေချာတော့ဒီလိုနေရာမျိုးကိုသွားပြီးတော့လေ့လာနေကြဘာကြောင့်မှမရှိဘူးပေါ့နော် 그렇지만 내 가족 중에 내 친구 중에 ဒါပေမဲ့လည်းဆရာရဲ့မိသားစုအတွင်းမှာကိုချစ်ရတဲ့လူပဲဖြစ်ဖြစ်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းပဲဖြစ်ဖြစ်ပေါ့ 이곳은 단지 장작불 같은 곳이 아닙니다. အဲ့နေရာမှာတကယ်ကိုတာမန်မီးလောင်ကျွမ်းနေတဲ့နေရာမျိုးပြောတာမဟုတ်ဘူးเนาะ 성경은 그것이 유황 불붙는 곳이라고 했습니다. ပြောချင်တာကတော့တကယ်ကိုလောင်မြိုက်တဲ့တောက်လောင်နေတဲ့မီးတော့အကြီးတွေထဲမှာဆင်းရဲဒုက္ခကိုခံစားရမယ့်နေရာဆိုပြီးတော့ဖော်ပြထားပါတယ် 너무 뜨거워서 소금을 볶을 때 톡톡 튀듯이 사람이 불 속에서 톡톡 튄다고 했습니다. အရန်ကိုပူလောင်နေတဲ့အတွက်ကြောင့်မလို့စားကိုမီးရှို့လိုက်တယ်လို့ပဲတဘောကွက်ဆူနေလို့ပဲလူတွေဟာလည်းအဲ့လိုတဘောကွက်ဆူနေတဲ့မီးထဲမှာလောင်ကျွမ်းခြင်းကိုခံရမှာဖြစ်တယ်လို့ပြောတယ် 뜨거운 불 모십니다. ဒါကြောင့်မ 불 လို့ 연못입니다. ဒီဟာကြီးကိုမီးအိုင်လို့လည်းခေါ်ကြပါတယ် 여기에 당신들의 친구를 보내고 싶습니까? ဒီမှာဒီလိုမျိုးပြထားတဲ့ဒီလိုမီးအိုင်တွေကိုဒီမှာရှိတဲ့လူကကိုယ့်ရဲ့ညီညီရဲ့မိတ်ဆွေတွေတငယ်ချင်းတွေမိသားစုတွေပို့ချင်တာ 나는 다시 친구를 교회에 데리고 오는 게 아닙니다. အဲ့တော့သူကဘယ်လိုမျိုးဖြစ်ဖြစ်ဒီနေရာကိုပို့ချင်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေကိုဒီအကြောင်းကိုပြောပြတာ 저 불못에 빠질 친구를 건져오는 겁니다. အဲ့တော့ဒီမီးအိုင်တွေကိုပြုတ်ကြလူနီးပါဖြစ်နေတဲ့တငယ်ချင်းတွေကိုကိုဟာကိုယ့်ရဲ့ဖျားသခင်ရဲ့အကြောင်းကိုပြောပြပါ 원래 지옥은 사람을 위해 있는 게 아니라 ပြောချင်တာကတော့ဟိုးရင်ကငရဲဆိုတာကလူသားတွေအတွက်ဖန်တီးခဲ့တဲ့နေရာမဟုတ်ပါဘူး 사람과 용이 벌을 받아야 되는 것인데 사람이 그곳에 같이 가는 겁니다. အဲ့တော့စာတန်နတ်ဆိုးဝိညာဉ်ဆိုးတွေကိုပဲဒီငရဲကိုပို့တဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့စာတန်နဲ့အတူတူရောက်ရမယ့်အဖြစ်ကိုရောက်သွားပါလိမ့်မယ် 여러분은 가지 않겠지만 ဒီမှာရှိတဲ့လူတွေကမသွားရဘူးဆိုပေမဲ့ 사랑하는 가족이나 친구들도 가지 않도록 ကိုယ့်ရဲ့ချစ်ရတဲ့မိတ်ဆွေတွေမိသားစုဝင်တွေကိုလည်းအဲ့ဒီနေရာကိုမရောက်အောင်လို့ဖျားရဲ့ရှင်မှာဆူတောင်းလို့ဖျားနဲ့တွေ့
ကိုကကြိုးစားပြရမှာဖြစ်ပါတယ် 심판대 앞에서 너는 왼쪽 염소야 그러면 이 불못에 빠집니다. အဲ့တော့တရားစီရင်သူရဲ့တရားစီရင်ရှေ့မှာဆိုရင်နော်မင်းဟာထောင်ရနိုင်ငံကိုဝင်ရမယ်ဒါမှမဟုတ်ထောင်ရမရေးသွားရမယ်ဆိုပြီးတော့ရွေးချယ်ပေးမှာဖြစ်တယ် 너는 오른쪽 양 그러면 천국에 갈 수 있습니다. အဲကြောင့်မလို့တရားညာဘက်ကိုသွားမယ်လို့ညွှန်ကြားလိုက်ကိုကထောင်ရနိုင်ငံကိုရောက်မှာဖြစ်ပြီးဒီဘက်ကိုပြောလိုက်ရင်နော်ထောင်ရမိအိုင်ဆိုတဲ့ငရဲတွေကိုရောက်မှာဖြစ်ပါတယ် 계시록 20장 15절 생명책에 기록되지 못한 자는 모두 이곳에 갑니다. ဒါနဲ့တော့ဗျာဒိတ်ကျင်းရဲ့အခန်းကြီး20အငယ်15ကိုကြည့်မယ်ဆိုလို့ရှိရင်ဘုရားသခင်ကအသက်ရှင်တန်ခွင့်ကိုမပေးတဲ့လူအသက်ရှိတတ်တော်အားလုံးမှန်သမျှဟာဒီမိအိုင်လေးကိုရောက်ရမယ်လို့ပြောပါတယ် 이곳은 영원한 곳입니다. ဒါကြောင့်မလို့ဒီမိအိုင်ရဲ့အရာကလည်းထောင်ရဖြစ်တည်နေတဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့ 갔다가 오거나 환생하는 곳이 아닙니다. ပြောချင်တာကတော့ဒီထောင်ရမိအိုင်လေးကိုရောက်သွားပြီဆိုလို့ရှိရင်နောက်တစ်ခါအပေါ်ပြန်တက်လာပြီးတော့လူဝင်စားတာမျိုးလို့နောက်တစ်ခါအသက်ပြန်ချင်လာတာမျိုးလို့ဖြစ်နိုင်ကြပါကြောင်းမှမရှိပါဘူး 쇼크를 받으시기 바랍니다. ဒါကြောင့်မလို့နည်းနည်းကြောင်းရံစရာကိစ္စလေးတော့ဖြစ်သွားတယ်ဆိုပေမဲ့အဲ့ဒါကိုဖတ်ထားလို့ရနေပါတယ် 그럼 새 예루살렘 이제 지옥에 가지 않고 너는 오른쪽에서 양이 돼서 새 예루살렘에 들어가실 분들 한번 보시겠습니다. ဒါဆိုလို့ရှိရင်เนาะယေရုရှလင်မြို့ကျေးဆိုတဲ့ခုနပြောထာဝရနိုင်ငံတော်ကိုဝင်ရမယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့အနည်းငယ်ဆွေးနွေးပါမယ် 낙원에서 영적 안식을 취하던 성도들이 အဲ့တော့ခုနကအနာခဏအနာယူတဲ့နေရာဆိုတဲ့ပရိဒုက္ခဘုံကနေပြီးတော့မှ 생명의 부활체로 부활해서 အသက်ခန္ဓာကိုနောက်တစ်ခေါက်ပြန်ရသွားပြီးတော့နှစ်တစ်ထောင်ကာလကိုနေပြီးတဲ့နောက်မှာ 그 나라에 가게 됩니다. ဒီထာဝရနိုင်ငံတော်ကိုဝင်ရမယ့်အချိန်ကာလမှာလေ 처음 하늘과 처음 땅은 다 없어졌고 ပြောချင်တာကတော့လောကမှာရှိတဲ့ကမ္ဘာမြေလောကဆိုတဲ့အရာတွေက 바다가 တက်ွယ် 있지 သွားမှာ 않- ဖြစ်ပြီးတော့ပင်လည်းလည်းမရှိ 있지 တော့ဘူး 않습니다. ပင်လည်းလည်းရှိမှာမဟုတ်တော့ပါဘူး 성경에서 계시록 21장 2절을 보겠습니다. အဲဒါမလို့ဗျာဒိတ်ကျမ်းအခန်းကြီး21ရဲ့အငယ်1ကိုကြည့်ပါ 계시록 21장 2절. ရှင်တော်မြို့တည်ဟူသော27နှစ်ရှင်တော်မြို့တည်ဟူသောယေရုရှလင်မြို့တည်သည်မိမိခင်ကိုယ်ကိုတစားစင်သောမင်္ဂလာဆောင်သူတို့သမီးကဲ့သို့ပြင်ဆင်တဲ့ဘုရားသခင်ထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါမြင်၏그 신부가 단장할 때 아름답지 않습니까? ပြောချင်တာကတော့မင်္ဂလာဆောင်တစ်ခုမှာသတို့သမီးကနှက်ဘက်ကပြင်ဆင်လာတယ်ဆိုတဲ့အရာဘယ်တော့တောင်မှကြည်နူးစရာကောင်းတယ်ပေါ့နော် 예수님은 우리에게 허락하실 그 예루살렘 성을 신부가 단장하는 것처럼 아름답게 만드신다고 အဲ 하셨어요. ဒါမျိုးယေရုရှလင်မြို့တက်ကိုလည်းကိုဟာကိုယ့်ရဲ့ခင်မွေးရဲ့ရှေ့မှာကိုဟာတစားဆင်ပြီးတော့သတို့သမီးတစ်ယောက်ကမင်္ဂလာဆောင်ပွဲကိုဝင်လာတယ်လို့ပဲဒီယေရုရှလင်မြို့တက်ကိုလည်းကိုဟာဆက်လာပပဝင်ဝင်ရမှာဖြစ်ပါတယ် 낙원에 있는 성도들은 쉬지만 그곳에 들어가려면 기다리고 있습니다. အဲ့တော့ဒီခုနပြောတဲ့ပရိသုခပုံမှာစောင့်နေတဲ့လူတွေကလည်းပဲထုံကြီး၎င်းနဲ့ဒီထာဝရယေရှုရှင်ရဲ့မြို့တက်ကိုဝင်ဖို့အတွက်စောင့်ဆိုင်နေတဲ့လူတွေထဲမှာလည်းပါပါတယ် 계시록 20장 11절 읽어보겠습니다. 계시록 20장 ဒါလေး 11절. ကျမ်းအခန်းကြီး20ရဲ့အငယ်7ကိုကြည့်ပါမယ် 11절. တဖန်သောဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှထိုင်တော်မူသောသူကို၎င်းငါမြင်၏ကောင်းကင်နှင့်မြေကြီးသည်မျက်နှာတော်ရှိမှပြေးလွင်၍သူတို့နေစရာအရက်မရှိ 우리는 지금 지구에 살고 있습니다. ကျွန်တော်တို့ကအခုလက်ရှိကာလကတော့ကဘာဆိုတဲ့မြေကြီးပေါ်မှာနေထိုင်နေတယ် 지구는 태양계에 속해 있습니다. ကဘာမြေကြီးဟာနေဆိုတဲ့ကဘာချိုးလုံးနဲ့လည်းဆက်ဆက်နေတယ်ပေါ့နော် 이런 태양계 같은 우주는 어마어마하게 넓고 셀 수가 없습니다. ဒါကြောင့်မလို့ကဘာမြေဟာဆိုလို့ရှိရင်ဒီလိုချိုးအာကာသတွေနဲ့အတူတူရောထွေးပြီးတော့ရှုပ်ထွေးနေတဲ့ဒီလိုအာကာသဟင်းနေနေမှာရှိတဲ့ချိုးတစ်လုံးဖြစ်တယ်ပေါ့ 그렇지만 이 광활한 우주도 그날에는 다 사라지고 없습니다. ဒါကြောင့်မလို့အဲ့ဒီလိုမျိုးဒီကဘာလိုမျိုးချိုးတွေအများကြီးထဲမှာရောရှက်ပြီးတော့ရှိနေတဲ့ချိုးမှန်သမျှကလည်းအဲ့လိုထာဝရနိုင်ငံဆိုတဲ့အရာပေါ်ပေါက်လာတဲ့အခါမှာအကုန်ပွေပြောက်သွားမှာဖြစ်ပါတယ် 20장 11절이 그렇게 말합니다. ဒါကြောင့်မလို့အခန်းကြီး20အငယ်7မှာဒီလိုပြောထားပါတယ် 백보자 심판대 앞에서는 물질 세계 아무리 크고 넓어도 우주는 물질 세계입니다. အဲ့တော့ပြောချင်တာဖြူသောပလင်တွင်ပလင်ပေါ်မှာထိုင်နေတော်မူ
ဇောသူကိုမြင်လို့မြင်နေရင်ကောင်းကင်နဲ့မြင်ကြီးကမျက်နှာတော်ရှေ့မှာပြေးလွင်သွား၍သူတို့ဒီနေစရာအရင်မရှိလို့ပြောထားပါတယ် 부활의 영광체가 된 우리에게 물질 세계는 더 이상 필요 없습니다. ဒါကြောင့်မလို့ကယ်တင်ခြင်းကိုခံရပြီးတော့ဘုရားသခင်ရဲ့ထောက်ရအသက်ကိုရရှိရတဲ့လူတွေဖြစ်တဲ့ကြောင့်ကျွန်တော်တို့ဟာဒီလိုမျိုးလောကကဘာဆိုတဲ့ကဘာချိုမလိုအပ်တော့ဘူးပေါ့နော် 하나님이 새로 만드신 이 영원한 세계에 물질 세계는 전부 다 사라지고 영광의 부활체가 돼서 우리는 들어가는 것이기 ဒါ 때문에 ကြောင့်မလို့ဘုရားသခင်ကအစကတည်းကလူသားတွေနေထိုင်မှုတဲ့ဒီလိုကဘာဆိုတဲ့တိုက်ရှိမြင်နေရတဲ့အရာတွေကိုဖန်တီးခဲ့တယ်ဆိုပေမဲ့လည်းထာဝရနိုင်ငံဆိုတဲ့နေရာကိုဝင်ခွင့်ရတော့မှအချိန်ကြရင်တော့ဒီအရာတွေဟာလောကမှာအရာအလုံးကပျောက်ကွယ်သွားပြီးတော့လုံးဝထာဝရနိုင်ငံဆိုတဲ့အရာပဲတည်ရှိတော့မှာဖြစ်ပါတယ် 우리는 부활체가 됐을 때 결혼도 하지 않고 시집도 가지 않고 장가도 가지 않는다는 걸 알아야 합니다. ကျွန်တော်တို့ကဒီထာဝရနိုင်ငံဝင်ခွင့်ရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ထာဝရနိုင်ငံတော်တွေမှာနေထိုင်တဲ့အချိန်ကာလမှာကျွန်တော်တို့ဟာပုံမီရောခြင်းလည်းမရှိတော့ဘူးခလေးမွေးဖွားခြင်းလည်းမရှိတော့အရာအလုံးကနှက်ထိဖြစ်သွားတယ်ဆိုတဲ့အထိပဲပေါ့နော် 그리고 천사들이 우리가 부리는 종이 될 것입니다. ပြီးတော့ကျွန်တော်တို့ကကောင်းကင်တမန်တွေနဲ့အတူတူလည်းရောချက်ပြီးတော့နေထိုင်ခွင့်ရတော့မှာဖြစ်တယ် 그리고 상급을 받게 될 것입니다. ပြီးတော့ဘုရားကပေးတဲ့သုတစိတ်ကိုလည်းကျွန်တော်တို့နားနိုင်ဖြစ်တယ် 우리는 어제 14만 4천이 받는 상급에 대한 얘기를 들었습니다. မနေ့ကဆိုလို့ရှိရင်လူ3,400,000ကိုဘုရားသခင်တစိတ်ခတ်တယ်ဆိုတဲ့အရာပေါ့နော်တစိတ်ထုတယ်ဆိုတဲ့အရာနဲ့လေ့လာနေတာရှိရပေါ့နော် 저는 시다곤 포거대 가서 깜짝 놀랐습니다. ဒါပေမဲ့ဆီယာမကလည်းဒီမြန်မာနိုင်ငံကိုရောက်ပြီးတော့ရွှေရကုံဘုရားကိုတွားတဲ့အချိန်မှာရုတ်တရက်အံ့ဩသွားတဲ့အရာတစ်ခုရှိတယ် 이렇게 많은 금이? အော်ဒီတော့ရွှေတွေအများကြီး 그렇지만 새 예루살렘상에 한 화장실에 한 구석도 되지 않을 겁니다. ဒါပေမဲ့လည်းပေါ့နော်ဒီယေရုရှလင်မြို့တစ်ကဆိုလို့ရှိရင်တော့ဒီထက်ပိုတာလို့နဲ့ယေရနာတွေအဖြစ်ရှိနေတဲ့နေရာဖြစ်နေပါတယ် 계시록 22장 18절부터 20절까지 그 성은 온통 모든 보석과 모든 금으로 만들어져 있다고 말합니다. ဒါကြောင့်မို့ဗျာဒိတ်ကျမ်းရဲ့အခန်းကြီး20အခန်းကြီး21မှာဆိုလို့ရှိရင်ဘုရားသခင်ရဲ့ဒီထာဝရနိုင်ငံတော်ဗိမာန်တော်ဟာလုံးဝယေရနာအပြည့်နဲ့ဖြန့်ကျက်ပြီးတော့ဒီဆောက်ထားတဲ့နေရာလို့ပြောပါတယ် 하나님 문 한 짝도 진주 하나로 만드십니다. အဲ့တော့ဘုရားသခင်တကားတစ်ချက်ကိုတော့မှတကယ်ကိုယေရနာပစ္စည်းအစ်စ်တွေနဲ့ဖန်တီးထားမှာဖြစ်ပါတယ် 전 신기한 옥수수를 하나 봤습니다. ဒါကြောင့်မလို့ဒီမှာရှိတဲ့ဆီယာမပုံထဲမှာပြထားတဲ့အတိုင်းပဲယေရနာနဲ့လှုပ်ထားတဲ့ပြောင်းမှု 하나님은 먹어서 없어지는 옥수수도 저렇게 만드시는데 ဘုရားသခင်ကပြောင်းမှုတော့ဘာပေါ့နော်လူတွေစားတဲ့ပြောင်းမှုလို့အရာမျိုးတော့မှဒီလိုယေရနာနဲ့ဖန်တီးလို့ရတဲ့ပြောင်းမှုဖြစ်အောင်လုပ်နိုင်တယ်ဆိုရင် 사랑하는 자녀를 위해서 이런 집 안 지어주시겠습니까? ကိုအရန်ချရတဲ့ကိုယ့်ရဲ့သားသမီးတွေအတွက်ဆိုလို့ရှိရင်ဒီထက်ပိုကြီးကျယ်ခမ်းနားတဲ့ယေရနာတွေနဲ့ပြည့်နေတဲ့နေရာကြီးကိုမဖန်ဆင်းပေးနိုင်ဘူးလား 성의 길은 모두 정금이라고 하셨습니다. ဒါကြောင့်မလို့ဘုရားသခင်ရဲ့ပလင်တော်ဗိမာန်ဟာတကယ်ကိုတန်ရှင်းစင်ကြယ်တဲ့ဗိမာန်တော်ဖြစ်တယ်လို့ပြောပါတယ် 그리고 아쉽게도 그 나라에 가면 고기를 못 먹습니다. ဒါပေမဲ့လည်းဘုရားသခင်ထာဝရနိုင်ငံတော်ဝင်ခွင့်ရမယ်ဆိုရင်တော့နည်းနည်းနှမျောစရာကောင်းတာအသားတော့စားရမှာမဟုတ်ဘူး 아담도 하나님 고기를 먹지 않았습니다. 죄를 짓기 전에는. အာရနဲ့အေဝါဆိုရင်လည်းပဲကဘာဦးအစမှာတော့ဘာအသားအောင်မစားခဲ့ပါဘူးเนาะ 12 가시나무가 충분히 있으니까 고기만 나는 가시나무가 있을 수도 있을지 모릅니다. ပြောချင်တာကတော့စားအတီးရွက်ဆိုတဲ့အရာတွေစားကြရတယ်အပြည့်ရှိနေပြီးသားစီစဉ်ပေးပြီးသားဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးတားရဲ့တိတ်ဆန်တွေကိုဖမ်းပြီးစားတော့ရတော့တဲ့အခြေအနေထိလည်းမရောက်ခဲ့ကြဘူးပေါ့နော် 자, 그곳에는 아까 태양계에 있는 모든 우주가 없어졌기 때문에 해와 달도 없습니다. ဒါကြောင့်မလို့ခုနကပြောတဲ့အာကာသမှာရှိနေတဲ့ဂျိုးတွေအားလုံးကလည်းဒီဘုရားသခင်ထာဝရနိုင်ငံတော်ပေါ်ပေါက်လာလို့ရှိရင်အရာအားလုံးကပြောင်းလဲသွားမှဖြစ်နေတဲ့ကြောင့်ဘာဂျိုးတစ်ခုမှကောင်းကင်မှာရှိနေတော့မှာမဟုတ်ပါဘူး 계시록 21장 22절부터 23절까지 읽어보시겠습니다. ဒါကြောင့်မလို့ဒါလေးကျန်အခန်းကြီး21ရဲ့အခန်းငယ်22ကနေပြီး23ထိဖတ်ပါမယ် 시작. ဖတ်ပါ 21장 22절 23절. ခန်းကြီး21အငယ်22 23ပါ မြို့ထဲ၌ဗိမာန်တော်ကိုငါမမြင်အကြောင်းမူကားအနန္တကိုနေပြည့်စုံမူသောသာဝရရှိ